သက်သူငုံရနဲ့ချစ်ဟန်ဆောင်သူရဲ့အောင်နောင်နဲ့ဆုံးဖြတ်လိုက်ပြီလားမင်းပြုံးပြုံးလေးနဲ့ရက်ဆက်သက်သူငါမာတော့အယူတယောက်လိုပဲအမုန်းစကားတွေပြောတဲ့နေရှုံးသမားကိုပြုံးပြဆမ်းပါမယ်ဆွေးကောလောတကူမေကိုချေတကူမောင်သားလေးအလွန်တချင်လေး